ချင်းလိုက်အိုက်မှာမေးပြီအမှုသေးပါသူ့ဘေးမှာအချိန်ပြင်းကစောင့်ချက်ရင်ကွယ်ရှိသေးတယ်ဒီပေးမယ်ဒီနာကိုနောက်ထပ်မင်းမလာနဲ့ကြောင်ရင်ကိုမင်းမသိနီအဖြစ်ဆိုပြန်တော့သူကငါရဲ့မင်းသမီးငါကသူ့ရဲ့ကိုပြန်တော့မကြောက်တတ်တလို့အရန်လက်အမျက်ပြစ်လို့ငါမပြင်းရဲ့စက်ကွင်းနဲ့တဝိုက်ကနောက်ရှက်ဆိုအားလုံးပြတ်ရှင်းဖို့ချက်ချင်းနဲ့အသက်ချင်းလဲပလိုက်ကိုရင်တော့တမှုလေး